မင်္ဂလာပါယေရှုနာမအဖြစ်အားလုံးကိုနှုတ်ဆက်ပါတယ်ဒီနေ့ COVID-19 ကြောင့်ကျွန်တော်တို့ဖခင်ကြောင့်မှာလောလောဆယ်ဝတ်ပြုကိုချင်းပြုလုပ်နိုင်သေးတော့များလဲဒီနေ့ရောက်ရှိလာကြတဲ့ဘုရားကိုကိုးကွယ်တဲ့လူဒီအားလုံးနဲ့ online နဲ့ပါဝင်တော့ညီကိုမောင်နှမများအားလုံးကိုယေရှုနာမအဖြစ်မင်္ဂလာပါလို့အားလုံးကိုနှုတ်ဆက်ပါတယ်ဝိရစာနဲ့တောင်းတမောအပေါ်မှာအရောက်တိုင်းကိုဘုရားရှက်ထုတ်ကောင်းချပေးပါစေဒီနေ့ online နဲ့ပါဝင်တော့သူများနဲ့ဘုရားကျောင်းမှာလာတော့ညီကိုမောင်နှမများနဲ့တစ်ချိန်မှာ online ကနေပြန်လဲဝင်ရောက်ကြည့်ရှုနားထောင်ခွန်အားယူတော့သာသမီအားလုံးကိုလည်းဒီကနေ့ဘုရားတကယ်ကောင်းချီးမင်္ဂလာကိုအတူတကွတက်ရောက်ခံစားနိုင်ဖို့အတွက်ဘုရားရှက်ထိုးကောင်းချီးချပေးပါစေဒီနေ့ကျွန်တော်ရွေးချယ်တဲ့ခေါင်းစဉ်ကပါလဲဆိုတော့ What does the Holy Spirit တန်ရှင်တော်ဝိညာဉ်တော်သည်မိသည့်အရာကိုလှုပ်ဆောင်သည်တန်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်နာကလှုပ်ရှားတဲ့အရာကပါလေဟိုးလုံခဲ့တဲ့တပတ်မှာတန်ရှင်တော်ဝိညာဉ်တော်ဘယ်သူလဲဆိုပြီးမှကျွန်တော်ဝင်ငါခဲ့တယ်တန်ရှင်တော်ဝိညာဉ်တော်ဘယ်သူဖြစ်မှန်းကိုကျွန်တော်တို့ဝင်ငါခဲ့ပြီးပြီဒီနေ့မှာတော့ထူတန်ရှင်တော်ဝိညာဉ်တော်ကဘာလှုပ်ဆောင်ခဲ့တယ်လဲဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်အနည်းငယ်ပြင်ဆင်ထားခြင်းဖြစ်ပါတယ်ကျွန်တော်တို့ဖတ်ရမယ့်ကျမ်းပိုက်ကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး3အငယ်1ကနေဖတ်လို့ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး3အငယ်1ကနေ8အထိဖတ်လို့ပါတယ်ယူဒလူတို့တွင်အရာရှိဖြစ်သောနီကောဒေအမည်ရှိသောဖာရိဆဲတယောက်သည်ညအခါယေရှုထံသို့လာ၍အရှင်ဘုရားကိုယ်တော်သည်ပြတော်မူသောဤနမိတ်လက္ခဏာတို့ကိုဘုရားသခင်၏အခွင့်မရှိလျင်အဘယ်သူမျှပြနိုင်သည်ကိုမပြနိုင်သည်ကိုအကျွန်တော်တို့သည်ထောက်၍ကိုယ်တော်သည်ဘုရားသခင်အထံတော်မှကြွလာတော်မူသောဆရာဖြစ်ကြောင်းကိုသိကြပါ၏ဟုလျှောက်တော်ယေရှုကဒုတိယမွေးခြင်းကိုမခံတော်သူမည်ဒီကားဘုရားသခင်၏နိုင်ငံတော်ကိုမမြင်ရဟုတ်ငါအမှန်ဆိုသည်ဟုပြန်၍မိန့်တော်မူ၏နေကောင်းတဲ့ကလည်းအသက်ကြီးသောသူသည်မွေးခြင်းကိုအဘယ်သို့ခံနိုင်ပါမည်နည်းအမိဝန်တဲ့တို့တဖန်ဝင်၍မွေးဖွားခြင်းကိုခံနိုင်ပါမလောဟုလျှောက်၏ယေရှုကလည်းယင်နဲ့ဝိညာဉ်တော်မမွေးတော်သူမည်ဒီကားဘုရားသခင်၏နိုင်ငံတော်မဝင်ရဟုတ်ငါအမှန်အကန်ဆို၏ဇာတိပဂတိမွေးတော်သူအရာသည်ဇာတိပဂတိဖြစ်၏ဝိညာဉ်တော်မွေးတော်အရာကိုဝိညာဉ်ဖြစ်၏ဒုတိယမွေးခြင်းကိုခါရမည်ဟုတ်ငါဟောပြောသည်ကိုအောခြင်းမရှိနဲ့လေအလိုရှိတိုင်းသွားလာ၏လေဤအတန်ကိုတင်ဒီကြားရတော့လေအဘယ်အရက်ကဖြစ်သည်အဘယ်အရက်သို့သွားသည်ကိုမသိနိုင်ထိုနည်းသို့ဝိညာဉ်တော်မွေးတော်သူဖြစ်သည်ဟုမိန့်တော်၏ဖတ်တော်တဲ့နှုတ်ကပတ်တော်အားဖြင့်ရောက်ရှိတဲ့တော်ဘုရားရှင်ထိုကောင်းချီးချပေးပါစေဒီအရာအလုံးကနီကောဒေဆိုတဲ့ယူဒဘာသာရေးခေါင်းဆောင်ဓမ္မတရားနဲ့ယေရှုမျက်နှာချင်းဆိုင်စကားပြောတဲ့အရာဖြစ်ပါတယ်ဒီနေရာမှာဒုတိယမွေးခြင်းဆိုတဲ့စကားလုံးကိုကျွန်တော်တို့တွေ့ရှိရတယ်ဒုတိယမွေးခြင်းဆိုတဲ့စကားလုံးအင်္ဂလိပ်လို born again လို့ခေါ်တယ်အဲ့ဒါကဓမ္မဟောင်းကျမ်းထဲမှာကျွန်တော်တို့လုံးဝမတွေ့ရဘူးဓမ္မတိကျမ်းထဲမှာအင်းနေရာမှာပဲကျွန်တော်တို့တွေ့ရတယ်ဘယ်သူရဲ့နှုတ်ကနေထွက်လာတယ်လဲဆိုတော့သခင်ယေရှုနှုတ်ကနေထွက်လာတဲ့ဒုတိယမွေးခြင်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ပထမမွေးခြင်းကကိုယ့်ရဲ့မိဘဝင်ကနေမွေးဖွားလာတဲ့ဇာတိမွေးခြင်းကဖယားသခင်နိုင်ငံတော်ကိုလုံးဝမဝင်စားနိုင်တဲ့အရာကိုပေါ်ပြသောအားဖြင့်
ဒုတိယမွေးခြင်းကိုဆက်လက်ခံယူရမယ်လို့သခင်ယေရှုကဟောပြထားခြင်းဖြစ်တယ်ဒီလောကရဲ့ဇာတိအနေနဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်လူယောက်ျားတစ်ယောက်နဲ့လူမိန်းမတစ်ယောက်ကိုမေတ္တာမျှပြီးမှအိမ်ထောင်ပြုလာတဲ့အခါမှာလေနဲ့မယားဝတ္တရားအတိုင်းအတူတကွနေပြီးမှတလုံးတဝဖြစ်လာတဲ့အခါမှာလူအသက်ကလေးတစ်ယောက်မွေးဖွားလာရတာဖြစ်တယ်။ထိုနည်း၎င်းပဲကျွန်တော်တို့ရဲ့လူရဲ့စိတ်ဝိညာဉ်နဲ့ဖယားတကယ်ဝိညာဉ်တော်ကိုကျွန်တော်တို့ပေါင်းစည်းလာတဲ့အခါမှာအဲ့ဒီတစ်ခုကိုပေါင်းစည်းတဲ့အခါမှာဝိညာဉ်ရေးရာမှာလူတစ်မွေးဖွားလာတဲ့ဒုတိယမွေးခြင်းကိုဆိုလိုခြင်းဖြစ်တယ်။ယခုခေတ်မှာငါလည်းဒုတိယမွေးခြင်းကိုကလည်းဒုတိယမွေးခြင်းအားလုံးလူကပတ်သက်တဲ့မှာအလွယ်တလူပြောထွက်နေပြီမဲ့ယေရှုကဘာကိုဆိုလိုထားတယ်လဲဆိုတော့ဝိညာဉ်တော်၌မွေးဖွားတော်သူမှသာလေဒုတိယမွေးခြင်းခံတော်သူလို့သခင်ယေရှုကအတုံးအနှုံဖြစ်ပါတယ်။ဒါကြောင့်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်ရှားမှုအကြီးမားဆုံးနံပါတ်1ကပါလဲဆိုတော့ကျွန်တော်တို့ဒီဖယားသခင်ဤသာသမီဖြစ်ရတဲ့အခွင့်ဒါကတန်ရှင်တော်ဝိညာဉ်တော်ရဲ့အထူးလှုပ်ရှားတဲ့အရာဖြစ်တယ်။ဖယားသခင်သားသမီးများကျွန်တော်တို့ဖြစ်လာနိုင်ဖို့အတွက်ဝိညာဉ်တော်ကကျွန်တော်တို့ကိုအပိဒုစရိုက်ကိုပေါ်ပြတယ်လို့ကျမ်းစာထဲမှာတွေ့ရှိရတယ်။အပိဒုစရိုက်ကိုပေါ်ပြတယ်။ကျွန်တော်တို့ဒီအပိသားဖြစ်မှကိုဝိညာဉ်တော်ကရှင်းရှင်းလင်းလင်းကျွန်တော်တို့ကိုနှလုံးသားထဲမှာပေါ်ပြလာတာဖြစ်တယ်။ဒါတန်ရှင်တော်ဝိညာဉ်တော်လှုပ်ရှားခြင်းဖြစ်တယ်။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့ဒါဒီအားလုံးကိုပေါ်ပြတဲ့အခါမှာကျွန်တော်တို့ဒီသူအပြစ်တွေထဲကနေကယ်ချုပ်ပေးနိုင်တဲ့ဖယားကိုကျွန်တော်တို့လူအမှန်ကိုပေါ်ပြတဲ့အခါမှာသူအရာအားလုံးဝိညာဉ်တော်ကသခင်ယေရှုစီကိုကျွန်တော်တို့ပို့ဆောင်လာတာဖြစ်တယ်။သူသခင်ယေရှုရဲ့လှုပ်ဆောင်မှုအားလုံးကိုဆက်လက်ပြီးမှယုံကြည်နိုင်ဖို့အတွက်ကျွန်တော်တို့အထဲမှာလည်းယုံကြည်ခြင်းကိုထည့်သွင်းပေးထားတာ။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့ပဲ့ပင်ဆုံးမတုန်တင်တဲ့အရာအားလုံးကိုနာခံတော်သူမြည်သည့်အားလုံးကသခင်ယေရှုကိုချင်းကပေးမှအပြည့်ဝန်ချက်တောင်းပါမှသူယေရှုအဖြစ်ဖယားသခင်သားသမီးဖြစ်ရတော့အခွင့်ကိုပေးထားတာဖြစ်တယ်အဲ့ဒါကတန်ရှင်တော်ဝိညာဉ်တော်ဖယားရဲ့ပထမအဓိကအရေးကြီးဆုံးလှုပ်ဆောင်သောအရာဖြစ်တယ်ယောမအခန်းကြီး8အငယ်ဆက်လေးကနေတပိုက်ချင်းကိုကျွန်တော်တို့လေ့လာရအောင်တန်ရှင်တော်ဝိညာဉ်တော်ဖယားရဲ့အတိကလှုပ်ဆောင်ပေးတဲ့အချက်ကပါလဲဆိုတော့ကျွန်တော်တို့ဖယားသခင်သားသမီးဖြစ်စေတာသားသမီးဖြစ်စေနိုင်ဖို့အတွက်ကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ကိုစကားကိုနာခံရမှာဖြစ်တယ်ဒါကြောင့်နံပါတ်1အနေနဲ့ဖယားသခင်ဝိညာဉ်တော်ရဲ့လှုပ်ရှားမှုအရေးကြီးဆုံးကပါလဲဆိုတော့ဖယားသခင်သားဖြစ်ရခြင်းကိုတက်သိခံတာဖြစ်တယ်ဒါကကြီးမားတဲ့အခွင့်အရေးကျွန်တော်တို့မှာလုံးဝမရှိတာဖြစ်ပါတယ်တပိုက်ယောမဩဝါဒစာအခန်းကြီး8အငယ်ဆက်လေးမှာဖယားသခင်ဝိညာဉ်တော်ဆုံးမပဲ့ပင်တော်မူသမျှတော်သူတို့ဒီဖယားသခင်သားဖြစ်ကြ၏ဝိညာဉ်တော်ကဖယားသခင်သားသမီးဖြစ်နိုင်ဖို့အတွက်ဝိညာဉ်တော်ကကျွန်တော်တို့ကိုပဲ့ပင်มาဖြစ်တယ်ဝိညာဉ်တော်ရဲ့ဖယားကကျွန်တော်တို့ကိုမောမှန်ပေးနေတယ်ပြီးခဲ့တဲ့ဘုဒ္ဓဘာသာကျွန်တော်ဝင်လာခဲ့တယ်တန်ရှင်တော်ဝိညာဉ်တော်ဖယားလှုပ်ဆောင်ချက်ကမကောင်းတဲ့အရာပျက်စီးတဲ့အရာကိုအသစ်ပြုတ်ပြန်ဖန်သေးတဲ့ဝိညာဉ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့အထဲမှာ
ယေရှုကိုယုံကြည်လက်ခံလာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အထဲမှာရောက်ရှိလာတာဖြစ်တယ်။အဲ့ဒီဝိညာဉ်တော်ကကျွန်တော်တို့ကိုပဲ့ပင်တော်သူခံတော်သူများအားလုံးကဖယားသခင်သားဖြစ်ရတယ်တဲ့။ကျမ်းစာကအတိအလင်းပေါ်ပြထားတာကျွန်တော်တို့သိရှိရပါတယ်။ဖယားသခင်သားနော်ဖယားသခင်သားကျွန်တော်တို့ဖယားသခင်ရဲ့မွေးစားခြင်းကိုခံတော့ပုဂ္ဂိုလ်များဖြစ်တယ်ရှင်ဘောလုကယောမဘယင်ရဲ့ဥပဒေကျောင်းလမ်းကနေကျွန်တော်တို့ဖယားသခင်ရဲ့တာသမီးများဖြစ်ရတဲ့အကြောင်းကိုသူရှင်းပြတာကျွန်တော်သိရှိရတယ်ယောမဥပဒေကဘာလဲဆိုတော့ဖခင်တယောက်ကလူကြီးတယောက်ကသူ့ရဲ့သားသမီးတရားရင်ပဲရှိရှိ3 4 5ယောက်ပဲရှိရှိဘယ်နှယောက်ပဲရှိရှိသူ့ရဲ့ပိုင်ဆိုင်မှုအားလုံးကိုအမွေလွဲပြောင်းဖို့ရာအတွက်သူ့ရဲ့သားသမီးအားလုံးတဲကနေသူအကြိုက်ဆုံးပုဂ္ဂိုလ်တယောက်ကိုရွေးချယ်ပြီးမှအမွေဆက်ခံပေးတာဒါမှမဟုတ်ဘူးဆိုရင်အခြားလူတယောက်နော်သူ့ကိုယ်ထဲကနေမွေးဖွားတဲ့လူမဟုတ်ရင်လည်းသူကြိုက်တဲ့ပုဂ္ဂိုလ်တယောက်ကိုရွေးပြီးမှသူ့ရဲ့အမွေစားအမွေခံအဖြစ်ခံအပ်နိုင်ရဖြစ်တယ်သူလေး၎င်းပါပဲကျွန်တော်တို့အသက်တာမှာလဲဖယားသခင်ကတပါးသေးတော့သားတော့ယေရှုတပါးပဲရှိတာဖယားသခင်သားတပါးပဲရှိတယ်လို့ကျမ်းစာထဲမှာပြောပြတယ်။ဒါပေမဲ့သူသားတော်ယေရှုအားဖြင့်ကျွန်တော်တို့ကမွေးစားသားအနေနဲ့ဘုရားရှင်ကကျွန်တော်တို့ကိုရွေးချယ်ထားတာဖြစ်တယ်။အရင်တော့ကဒီမွေးစား adoption ဆိုတဲ့မွေးစားခြင်းဆိုတဲ့အရာကိုကျွန်တော်လေးလေးနဲ့မခံဘူးမကုန်ယူတတ်ဘူးမဝမ်းမြောက်နိုင်ခဲ့ပါဘူး။ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်ဆက်ကြော်တိတ်ရွေတုန်းကဆရာကြီးအစိမ်တေးဘက်ထယ်အတင်းတော်ကရောက်ပြီးမှအေဝံဂေလိရောက်လာတဲ့အခါဒီအကြောင်းကိုပုံဥပမာနဲ့ဖွင့်ဟတဲ့အခါမှာကျွန်တော်အတွက်တကယ်ဝမ်းမြောက်စေတဲ့လွတ်လပ်ခြင်းတစ်ခုကိုပေးတဲ့သူ့ရဲ့နှုတ်ကပတ်တော်ပုံစံတစ်ခုကိုကျွန်တော်အနည်းငယ်ကျွန်တော်ပြောပြချင်လူငယ်လေးတစ်ယောက်ရှိတယ်ယောက်ျားလေးသူ့တငယ်ချင်းတွေနဲ့ဆော့ကစားတယ်ဘောလုံးသူတကွက်ခံတယ်အမျိုးမျိုးသူ့တငယ်ချင်းနဲ့ကြောင်းပေါ်ကြောင်းလာကြောင်းပြန်တငယ်ချင်းတွေနဲ့ပေါင်းဖော်တဲ့အခါမှာသူ့တငယ်ချင်းတွေကသူ့ကိုကဲနေရမွေးစားတာဖြစ်တယ်နေရမွေးစားတာဖြစ်တယ်အခုအဖေအမေတို့တင်ခေါ်တဲ့ပုံကူတွေကတင်းအဖေအရင်မဟုတ်ဘူးအမေအရင်လည်းမဟုတ်ဘူး။ညမွေးစားညအဖေညလည်းမသိဘူးဆိုပြီးမှအမေရနေတဲ့အခါမှာသူကအမေရဆက်အားငယ်နေရတယ်။မိဘစီကလည်းမရင်ဖွင့်ရဘူး။အချင်းချင်းလူတွေရဲ့တင်ကမွေးစားသားကလေးဖြစ်တယ်။တင်ကမွေးစားခံတော်သူဖြစ်တယ်။အမျိုးမျိုးကြားဖန်များတဲ့အခါမှာနောက်ဆုံးကြတော့မိဘနှစ်ပါးစီကိုသွားပြီးပါဖေဖေမေမေတာကအဖေအမေတို့ရဲ့ဒါအရင်မဟုတ်ဘူးကျွန်တော်မွေးစားသားပဲလားမျက်ရည်ကျပေးမှမျက်နှာညှို့ငယ်စွာနဲ့သူတို့သူ့ရဲ့မိဘများစီမှာရင်ဖွင့်တဲ့အခါသူ့အဖေကချက်ချင်းပွေးချေပေးမှညနာတာဖြစ်တယ်တေကိုတနေရာမှာခေါ်သွားမယ်ဆိုပြီးမှသူ့သားလေးကိုဆေးရုံခေါ်သွားဆေးရုံရောက်တဲ့အခါမှာအဖေမပေါ်တဲ့ကလေးကြီးမွေးဖွားတဲ့အချိန်မှာအမေကဆုံးသွားလို့အဖေလည်းမပေါ်လာလို့မိဘပဲကလေးကိုဆုထားတဲ့ကလေးများကြီးတချို့ကမွေးဖို့ချင်းအမေကထွက်သွားတယ်တချို့ကအပြန်မှာမွေးရတယ်ဒါပေမဲ့ဆေးရုံမှာ
မိဘမဲအနေနဲ့သွားပို့တဲ့ခလေးတွေအများကြီးရှိတယ်အဲ့ဒီထဲမှာနည်းနည်းလေးမိဘမဲဖြစ်တဲ့ဒီခလေးတွေမှာတင်ဒီထဲမှာပါအဲ့ဒီအားလုံးတွေကအဖေအမေတို့ကတာအကြိုက်ဆုံးနေတဲ့အသိကောင်လာရွေးချယ်တာဖြစ်တယ်သူခလေးကမျက်နှာပွတ်လေလာတငယ်ချင်းတွေကသူ့ကိုညမွေးစားသားလို့ပြောတာငါရွေးချယ်ချင်းခံတဲ့မွေးစားသားအဲ့လိုပြောတဲ့အခါအော်ဟုတ်တာပဲကျွန်တော်ကဖယားမဲ့တရားမဲ့ရှိနေတဲ့ဘဝကနေဖယားတကယ်သူ့ရဲ့သားတော်အပြင်ကျွန်တော်ကိုရွေးဝေတဲ့အတွက်ကြောင့်ကျွန်တော်ကမွေးစားသားဖြစ်ရတဲ့အကြောင်းအရာအားလုံးကကျွန်တော်အတွက်တကက်ချုံနေတဲ့နှုတ်ကပတ်တော်ဖြစ်လာတာဖြစ်တယ်နောက်တစ်ခုကျွန်တော်ထပ်ပြောမယ်ကျွန်တော်ငယ်ငယ်ဘဝတော့ကဆိုရင်ကျွန်တော်အကူရှာစံခုနဲ့ကျွန်တော်မိရှာတော်လို့ကကျွန်တော်တို့ညီကို3ယောက်ကနော်ယောက်ျားလေးလည်းဖြစ်တယ်အမေကညအိပ်ရဝင်တဲ့အခါမှာကျွန်တော်ကအမေရဲ့တစ်ဖက်မှာကျွန်တော်ညီရှာတော်အိပ်တယ်ကျွန်တော်တစ်ဖက်မှာကျွန်တော်အကူရှာစံခုအိပ်တယ်အဲ့လိုနဲ့အဲ့တဲ့အခါမှာညမှာအမေကဒါရိုင်ပုံပြန်သူကိုယ်တိုင်ပြုလုပ်ထားတဲ့ပုံပြန်လေးကိုပြောတယ်ကျွန်တော်တို့ညီကို3ယောက်ကဘယေရဲ့သားမွေးစားခံတဲ့ဘယေရဲ့သားဖြစ်တယ်ဟုတ်ပြီပုံပြန်လေးပြောတဲ့အခါမှာကျွန်တော်တို့ကဟာရတော့အမေငါဖက်ကိုလဲပါဘုဘကလည်းငါကိုလဲပါရတယ်အဲ့ရဝန်တိုင်းကျွန်တော်တို့3ယောက်ကဘယင်တပါးရဲ့အမွေစားအနေနဲ့သားအနေနဲ့ကျွန်တော်3ယောက်ကိုဝေးစားလာတဲ့အခါကျွန်တော်ကဘယင်ပိုင်တဲ့လေယုံကိုမောင်းတယ်ကျွန်တော်အကူဆက်တဲ့ကိုကနောက်ကနေလေယံကိုတောက်နဲ့ကြိုက်တယ်ကျွန်တော်ဒီကွန်ကလေယံပေါ်မှာထိုင်ရှိဟိုးပြန်တယ်အဲ့တော့ပရှင်ရဲ့ဒါရီဖြစ်ကြတယ်ကျွန်တော်ကြက်သေးလို့ချားပြီးတရားရင်နော်ဒါပုံပြင်လေးသိထွန်ထားတဲ့ပုံပြင်အဲ့ဒီပုံပြင်လေးအားလုံးကိုခရစ်တော်ယေရှုခရစ်အားဖြင့်တကယ်လက်တွေ့ယခုဘဝမှာကျွန်တော်တို့အသက်တာသိရောက်တာဘယင်တကာတို့ရဲ့ဘယင်အရှင်တကာတို့ရဲ့အရှင်ရဲ့သာဖြစ်ရတဲ့အခွင့်ကိုယေရှုအားဖြင့်ကျွန်တော်တို့ရရှိလာတယ်ဟာလေလုယာဒါဒီအားလုံးကတန်ရှင်တော်ဝိညာဉ်တော်ဖခင်ကြီးလှုပ်ဆောင်ပေးတဲ့လုပ်ငန်းဖြစ်ပါတယ်ဒုတိယအချက်ကဘာလဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကလှုပ်ဆောင်ခဲ့တဲ့အရာကဘာလဲဆိုတော့ဖခင်သခင်နဲ့အနေကဆုံးယဉ်နေကျွမ်းမှုကိုကျွန်တော်တို့ပေးတာဖြစ်တယ်ဖခင်သခင်နဲ့နေကက်ကက်နဲ့နေရတဲ့အခွင့်ကိုဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုပေးထားတာဖြစ်တယ်။ခုနကကျမ်းပိုက်ကိုဆက်ဖတ်ရအောင်။ယောမဩဝါဒစာအခန်းကြီး၈ငယ်7တော့မယ်။အကြောင်းမူကားတင်တို့သည်တဖန်ကြောက်ရသောဂျုံဤတဘောကိုရကြသည်မဟုတ်။အဘအဖဟုတ်ခေါ်ရသောအခွင့်နဲ့တာဖြစ်ချေဤတဘောကိုရကြသည်။တင်တို့ရဲ့စိတ်ကဂျုံစိတ်တမဟုတ်တော့ဘူး။တာစိတ်ကိုတင်လို့ရတယ်ပေးတာဖြစ်တယ်။ဖယားတခင်ကိုအဘအဖလို့ခေါ်ရတဲ့အခွင့်ကိုတင်လို့ရရှိတယ်။ဖယားတခင်နဲ့ကျိုးဝင်စွာနဲ့ဆိုင်စွာဆက်နွယ်မှုကိုဝိညာဉ်တော်ဖယားကလှုပ်ဆောင်ပြီးပေါ်ပြတုံတင်ပေးထားတာဖြစ်တယ်။အဘအဖဆိုတဲ့စကားလုံးကခုနကကျွန်တော်ပြောတာဓမ္မဟောင်းကျမ်းထဲမှာလည်းရှိပါဘူးအာရမိတ်စကားဖြစ်တယ်သားနဲ့အဖေကြားထဲမှာယင်းနေကျွမ်းဝင်စွာဆက်ဆံတဲ့ခေါ်ဆိုတဲ့စကားလုံးဖြစ်တယ်အဖတခင်ယေရှုက
ကောင်းကင်အဘသာရဘုရားကိုခေါ်တဲ့အခါမှာအဘအဖကိုခေါ်ရတာသူနေ့၎င်းမဲ့သူသခင်ယေရှုနဲ့အဖဘုရားသခင်နဲ့နိစ္စဆိုကျွမ်းဝင်ရတဲ့အတိုင်းအတာသူကဲ့သို့ပင်ကျွန်တော်တို့လည်းဘုရားသခင်ကိုအဘအဖလို့ခေါ်ရတော့အခွင့်ကိုဝိညာဉ်တော်ဘုရားကကျွန်တော်တို့အထဲမှာထည့်သွင်းပေးတာJohn Wesley အကြောင်းကိုကျွန်တော်အနည်းငယ်ပြောပြချင်တယ် John Wesley တို့ညီကိုမောင်မအားလုံးကကောင်းမွန်တဲ့ခရိယန်မိသားစုကနေကြီးပြင်းလာတဲ့လူငယ်တွေပါသူတို့ကိုယ်တိုင်ကလည်းဒီလောကပျက်စီးမှုတွေအဲကိုလုံးဝမဝင်ဘဲနဲ့ကောင်းသောခရိယန်လူငယ်များပြီးသူတို့ကကြီးပြင်းလာတာဒါမဲ့သူတို့ born again ဖြစ်တဲ့အခါမှာတန်ရှင်းသောဝိညာဉ်တော်နဲ့ပြီးသွားတဲ့အခါမှာတကယ် reform မှာတရားအနေနဲ့ဘုရားရှင်ကသူ့ကိုတုံ့ပြန်တာဖြစ်တယ်။သူဘယ်လိုသက်သေခံတယ်လဲဆိုတော့သူ့ရဲ့ဒုတိယမွေးချင်းကိုခံပြီးတော့ဘယ်မှာသူ့ရဲ့သက်သေခံချက်စက္ကလုံးကကျွန်တော်ဒီတိုင်းရေးထားတဲ့အတိုင်းကျွန်တော်ဖတ်ပါမယ်။ကျုံတယောက်ဤယုံကြည်ခြင်း၌သားတယောက်ဤယုံကြည်ခြင်းတို့ကျွန်တော်ပြောင်းလဲသွားတယ်ကျွန်တော်တို့ကကျုံစိတ်ဓာတ်နဲ့ကြောက်ရွံ့သောစိတ်ဓာတ်နဲ့ဖယားသခင်ရဲ့နောက်လိုက်တယ်နော်ကျုံတယောက်ရဲ့ခံစားချက်နဲ့ခရိယာမဟုတ်ပဲနဲ့သားတယောက်ရဲ့ခံစားချက်နဲ့ခရိယာဖယားကိုအဘအဖလို့ခေါ်နိုင်လို့အတွက်တန်ရှင်းသောဝိညာဉ်တော်ဖယားကဖယားသခင်နဲ့တာ၍ကျွမ်းဝင်သောအသက်တာကိုကျွန်တော်ပို့ဆောင်ဖယားသခင်နဲ့ကျွန်တော်တို့တာအဖအရင်ကဲလို့နော်ခံစားစီတဲ့ဝိညာဉ်တော်လှူရှာမှုဖြစ်တယ်။နံပါတ်3ချက်ကဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကဖယားသခင်ဤတုထိမှုကိုကျွန်တော်တို့အားခံစားစေတယ်။ဖယားသခင်နဲ့တုထိမှုအခန်းငယ်16ကိုဆက်ဖတ်မယ်။ငါတို့ဒီဖယားသခင်တားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဤဝိညာဉ်တော်နဲ့အတူသက်သေခံတော်ကျွန်တော်တို့အထဲမှာရှိတဲ့ဝိညာဉ်တော်ကဖယားရဲ့ဝိညာဉ်တော်နဲ့ပေါင်းစည်းလာတဲ့အခါမှာဖယားတကယ်တာဖြစ်ခြင်းကိုထပ်တူနော်ထပ်တူသက်သေခံပေးတာBill Bonnet ဆိုတဲ့ Bishop လို့ဖုန်ကြီးတစ်ပါးခရစ်ယာန်ဖုန်ကြီးတစ်ပါးကသက်သေခံခဲ့တယ်။ Captain မြို့၌သူကဖုန်ကြီးတောင်းအမှုတော်ဆောင်လာတာဖြစ်တယ်။သူဘယ်လိုသက်သေခံလာတယ်လဲဆိုတော့ theology အရာ theology ကိုကျွန်တော်လက်ခံတော်များလဲဖယားသခင်ကိုကျွန်တော်မယုံကြည်တကယ်တမ်းကျတော့ကျွန်တော်ကဖယမဲ့ဝါဒီနဲ့ခရစ်ယာန်ဘုန်းတော်ကြီးလုပ်တယ်သူ့ရဲ့ဘုန်းကြီးလုပ်တဲ့တက်တန်15နှစ်ပြီလာတဲ့အခါမှာအသင်းသားဝန်အသစ်တယောက်ကိုလက်ခံဖို့ရန်သူနှုတ်ကပတ်တော်ကိုပြင်ဆင်ထားတယ်ယောမအခန်းကြီး9အငယ်9ထဲမှာနှုတ်ကပတ်တော်ကိုပြင်ဆင်ပေးမှာအဲ့နှုတ်ကပတ်တော်ကဘယ်လိုလဲဆိုတော့ငါတို့အားပြီးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖယားသခင်ဤမေတ္တာတော်ကိုငါတို့စိတ်နှလုံးထဲသို့တွင်လောင်းတော်မူ၏ဤနှုတ်ကပတ်တော်ကိုအခြေခံပြီးမှအသိတော်နဲ့အတိတ်ဝင်လာတော့မိသားစုကိုစက္ကအနဆုတောင်းခြင်းလက်ခံခြင်းပြုလုပ်ပြီးမှ
အစည်းအဝေးပေးတဲ့အခါမှာသူအိမ်ပြန်သွားတာအိမ်ပြန်သွားပြီးမှစပီးကိုနဲ့တောင်းပြီးမှတည်င်းစာလေးကိုခါပြီးချိန်နဲ့နေတဲ့အချိန်မှာဖယားသခင်စကားပြောတာကိုကျွန်တော်ကြားတယ်။သင်သွားပြီးဆုတောင်းပါဆိုတဲ့မိုးဆော်မှုဖယားသခင်မိုးဆော်မှုရလာတဲ့အခါမှာဖယားကျောင်းကိုသွားပြီးမှတိတ်ဆိတ်ငြိမ်သက်စွာနဲ့ဒူးထောက်ပြီးမှအာယုံပြုအဲ့ဒီကျွန်တော်အာယုံပြုနေတဲ့အချိန်မှာဖယားသခင်ရဲ့စကားတန်ကျွန်တော်အတွင်းဝိညာဉ်နဲ့ထပ်ကြားတဲ့အရာကပါလေ။သင်ရဲ့ခန္ဓာကိုငါအလိုရှိတယ်။သင်ရဲ့ခန္ဓာတစ်ခုလုံးကိုငါကိုစက္ကအနံပါဖယားသခင်အတန်ကိုထပ်ကြားတဲ့အခါသူလည်းဒီတဲ့ဇွန်နဲ့သူရဲ့ခန္ဓာကိုတစ်ခုလုံးကိုပေါ်လဲတော့စက္ကအနံတဲ့အခါငါကြမ်းပြန်တော့မှာလဲကြအဲ့ဒီချိန်မှာဘုရားတကယ်အတန်လေးတခုကျွန်တော်ထပ်ကြတယ်။တေဟာငါတာဖြစ်တယ်။ကြံပြန်တော့ကျွန်တော်ထားလိုက်တယ်။အခုကိုပြောင်းလဲသွားတာကျွန်တော်ခံစားတယ်။ငါဘုရားတကယ်ရဲ့တာဖြစ်တယ်။ခုနကငါဝေငှခဲ့တဲ့ယောမအခန်းကြီး9အငယ်9ကိုကျွန်တော်အပေါ်မှာတက်ကက်လက်တွေ့တက်ရောက်လာခုနကဖတ်တဲ့ကျမ်းမှာပြန်ဖတ်ပါနော်ငါတို့ဟာပြီးတော်မူသောတန်ရှင်သောဝိညာဉ်တော်ဒီဖရာသခင်၏မေတ္တာတော်ကိုငါတို့စိတ်နှလုံးထဲသို့သွင်းလောင်းပါဖရာသခင်ရဲ့မေတ္တာကိုကျွန်တော်တို့အထက်တန်ရှင်သောဝိညာဉ်တော်ကထူတွင်းလောင်းခြင်းကိုပေးတဲ့အခါမှာကျွန်တော်တို့ကဖရာသခင်ရဲ့ခန္ဓာကိုထိတွေ့တယ်လို့သူ့ရဲ့ရင်ခွင်ထဲကိုကျွန်တော်တို့ရောက်သွားတယ်လို့ဖရာရှင်ကခံစားခွင့်ကိုဝိညာဉ်တော်ဘုရားကပေးထားတာဖြစ်ပါတယ်ကျွန်တော်တို့အသိတော်အပိတ်စီစုတောင်းအစာချောင်စုတောင်းတို့ပါတော့ပြုလုပ်တဲ့အခါမှာအဆုံးသတ်တဲ့အချိန်မှာဒီလောကဆိုရင်ကျွန်တော်တို့က I love you with the love of the Lord ဆိုတဲ့အချင်းလေးကိုပြီးဆိုတယ်ပြီးတဲ့အခါမှာငါဝိညာဉ်နဲ့ဖယားသခင်ကိုပေါင်းစည်းလာတဲ့အခါမှာငါတို့ဒီတလုံးတစ်ဝဖြစ်တယ်လို့ချင်းဆိုတယ်။တနည်းကြတော့အဲ့ဒီတစ်ချင်းကိုကျွန်တော်တို့ဆိုတဲ့အခါမှာကျွန်တော်စိတ်ထဲမှာပါအထူးခံစားခဲ့တယ်။ယေရှုကိုယုံကြည်လက်ခံတော့သူအားလုံးကတလုံးတစ်ဝယုံကြည်သူအားလုံးကတလုံးတစ်ဝဖြစ်တာတခုတည်းမဟုတ်ပဲနဲ့ထိုယေရှုအပြင်ဖယားသခင်နဲ့ထိုယေရှုနဲ့တလုံးတစ်ဝဖြစ်မှာလို့ဝိညာဉ်တော်ဘုရားကကျွန်တော်ထပ်ပြီးမှတက်သိခံရတဲ့အခါကျွန်တော်ရဲ့စိတ်နှလုံးသားထဲမှာတာ၍ဝမ်းမြောက်ခြင်းကိုဘုရားဆိုတာကျွန်တော်ပေးထားတယ်ကျွန်တော်ကိုယ်တိုင်လည်းခံစားရတယ်ပြောချင်တဲ့အဓိကချက်ကပါလဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကပြီးခဲ့တဲ့ပတ်မှာပုဂ္ဂိုလ်တစ်ပါးဖြစ်တဲ့ဘုရားဖြစ်တယ်လို့ကျွန်တော်ပြောပြီးဒီနေ့မှာတော့တန်ရှင်တော်ဝိညာဉ်တော်ကဘာလို့ဆောင်ပေးတယ်လဲဆိုတော့ဘာလို့ခဲ့တယ်လဲဆိုတော့ဘုရားသခင်သားသမီးဖြစ်ခြင်းကိုတက်သိခံပေးတာဖြစ်တယ်။ဘုရားသခင်နဲ့တာ၍အကျုံးဝင်ရှိတယ်။ဘုရားသခင်နဲ့ဆက်နွယ်မှုအားလုံးကိုတာ၍ခိုင်ခံစေတာဖြစ်တယ်။နံပါတ်၄ချက်ကတန်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုကြေမာတဲ့စတုဒ္ဒချက်ကပါလဲဆိုတော့ဘုရားသခင်သားသမီးဖြစ်ခြင်းကိုကြေမာစွာတော့လုံခြုံမှုစိတ်ချမှုကိုကျွန်တော်တို့ကိုပေးထားတာဖြစ်တယ်။ကျွန်တော်တို့ကိုစိတ်ချစေတာဖြစ်တယ်နော်ကျွန်တော်တို့ကဖယားသခင်ကြီးတားသမီးဖြစ်တဲ့အတွက်ကြောင့်စိတ်ချမှုကိုပေးပြီးမှကျွန်တော်တို့ကအမွေစားအမွေခံရဖြစ်တဲ့အကြောင်းကိုအငယ်16မှာဆက်ဖတ်ကြည့်ရအောင်ငါတို့ဒီဖယားသခင်ကြီးတားဖြစ်ကြတယ်ဝိညာဉ်တော်သည်ငါတို့ဤဝိညာဉ်တော်နဲ့အတူတက်သိခံတော်မူ၏တာမန်လင်ငယ်ဆက်ကောင်တာမန်လင်အမွေခံဖယားသခင်၏အမွေခံဖြစ်ကြ၏ခရစ်တော်နဲ့အတူဘုံတော်ဝန်စားမြတ်ကြောင်းထိုသခင်နဲ့အတူဆင်းရဲဒုက္ခကိုခံရမည်
to the kin says and law and we can let each other. General Amway can law, young to be happy. Paya the king, General Tomu, such a be a yaga, General Amway can law be happy. Amwaysa, Amway can law be happy. Mwisa can you get them hope in it? Amway Miabo General Yashi. Joma Ubari Kunaga to know your cabin. Parking the Yauka. Darami Alodema, 2 years Amway, Kamo and the Yaku, which have been Amway to be there. 2 Dama Hoyele, a child with the Yaku. Kovima, 2 years Mwisa Dani, Tamapima, 2 years Amwayza, Amway Alogu, listen. Pain, I saw a quick. Ubari Lanjao, Paya. The Yoma Ubari a yard with Chia Khan. Amui Khan law to Bobuga. Bear a chain my yard less who a pay the yet Khan. Amui Samui Kandika, a pay Name Bushubima. A pay the Dwara Kama, a pay by Simon, Logo Yashi. Any Joma Uberi net the get 2 Janet, Sanja the pit there. General Krayan Yaya Amuiza, we can. Yare Java General Bear Roma Dimamo, Beata Kinga, Taura, Piaki, Roma Dimamo. Yoma Ubari Yasu in Generoka, Bedoakama Amuguyam. Ludari yet Ubari Garo, Amuimia Yashina, a pair Biba was so loving up by Ma, Amugu to go yard. Darling, Payata get wing in there, Betema, that shall not be in what General Sombi at Yaka. A park camero, Amuiz. Alo General Yashina, a pair of Beroma Timam. General Tima Ya. General Fibima Be. Payata Kamamudo, Alo General Yashi. General Digore Kama, Bodo was Sara Kama, Payata Kay. Paisamo Alo General, and we can't. Now, him the Chintema. Count your blessings to any. Kausaro to Yagutini and Doka, Uro Tado Gatido to Audika, Kaza Gauji Mingala Yidopa, seizing him Gong and Chanda Moen. Gong and Chanda Chiku, the what General. Bodo was out at Kama General, the other king. Eddie Jarema, cut long the General. Tap your day. The man Yame a pay a million Yaswa. She young Damagabe, Zaku, let's see my legend of Luka. Payata Amukan. Yakuche can follow. Belukanda Yan Lesua, General Yatiku, Tivima. General Yati Allo looked at the touching candy now by Maro. The loga man General Khan. Payata Amu General Khan. Joma Akanji ship and a set of a tap I would know. Chiakunaga had the Jamba open. They don't be Zati a time at the Shindian, the Yajam. When you know Abian Kukaya a Chindoku, the Zillian at the Shindian. General Zati Alumbu, when you know Abian at the 30 layer Kama. General Pati Loga ma at the Shindian at Chima baby. Payata King. E. Amway Yabu, General Kanzaya Shina. The other captain is America.
ကျွန်တော်တို့ဒီလောကနဲ့ထွက်သွားမယ်တည်ပြီးမှရမယ်အမွေရှိတယ်ဒီလောကမှာကိုယ့်ရဲ့ဇာတိအားလုံးကိုရိုက်ချိုးပြီးမှရှင်ပေါလုကငါဒီလက်ဝါးကားတိုင်းမှာခရစ်တော်နဲ့အတူဖီးလို့ပြောထားတယ်သူနေ့လည်းကောင်းမယ်ကျွန်တော်တို့ဇာတိအားလုံးကိုအတိတက်လိုက်တဲ့အခါမှာကျွန်တော်တို့ကအဖေရဲ့အမွေများကိုယခုဒီလောကမှာပြင်လို့ကျွန်တော်တို့သုံးလို့နိုင်တော့အခုလိုကျွန်တော်တို့ရရှိထားတာဖြစ်ပါတယ်။နောက်ဆုံးအနေနဲ့မိသားစုတန်နံပါတ်5ချက်ဝိညာဉ်တော်တရားလှုပ်ဆောင်ပေးတဲ့အရာကမိသားစုတန်ကိုသူ့ရဲ့တရားသခင်သားသမီးများအပေါ်မှာလှုပ်ဆောင်ပေးထားတယ်။ထိုကြတဲ့လူပေါင်းလောကကိုကြည့်တဲ့အခါမှာကလေးတယောက်မွေးဖွားလာတဲ့အခါမှာသူ့အဖေနဲ့သူ့အမေရုပ်နှစ်ခုကိုယူပြီးမှလူတယောက်ဖြစ်လာတယ်ကျွန်တော်သိရှိတာထိုနည်းလည်းကောင်းပဲကျွန်တော်တို့ဝိညာဉ်နဲ့ဖယားတကယ်ဝိညာဉ်တော်ကိုပေါင်းစည်းလာတဲ့အခါမှာဖယားရဲ့တဏ္ဍာနဲ့ကျွန်တော်တို့ original ပေါ့ကျွန်တော်တို့အတွင်းဝိညာဉ်ပေါင်းစည်းတဲ့အခါမှာဖယားတကယ်ရဲ့တဏ္ဍာဇက်ကိုလုံးဝဆော်ထွက်လာတဲ့ချိန်တော့အရင်ကိုပြီးမှငါဘောနေနေတယ်ဆိုတော့လုံးဝမဟုတ်ဘူးအရက်တော့လို့ဘောနေမဖြစ်ဘူးလို့ပြောတာမဟုတ်ဘူးဘောနေမဖြစ်တဲ့အတွက်အရက်တော့ဘောနေမဖြစ်တဲ့အတွက်ခိုးတာလူအသက်ကိုတတ်ချင်တာအပိဒုစရိုက်လုံးလို့ဘောနေမဖြစ်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးဘောနေတူကူနိုင်ကမဘွန်တီတဲ့အတွက်ကြောင့်အပိဒုစရိုက်မှာချင်နေတာဒါကြောင့်ကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အားလုံးကိုဖယားတကယ်သားသမီးဖြစ်ဖို့ရဒီနေ့ကျွန်တော်တို့ကိုအမေရိကန်ကျွန်တော်တို့ဖိတ်ခေါ်ဆွဲခေါ်တာဝိညာဉ်တော်ဆုံးမပဲ့ပင်ခြင်းကိုခံတော်သူဖယားတကယ်သားဖြစ်တယ်လို့ကြားပါတယ်နော်အတိအလင်းပေါ်ပြထားတယ်ဒါကြောင့်မိသားစုစရိုက်ဖြစ်ပေါ်စေတာကျွန်တော်တို့ဝိညာဉ်တော်ကိုကျွန်တော်တို့အသက်တာမှာလှုပ်ရှားမှုတွေရအောင်ဒီကနေ့ပတ်မှာကျွန်တော်ကတန်ရှင်တော်ဝိညာဉ်တော်ကဘယ်သူလဲဆိုပြီးကျွန်တော်ပြောမှာပဲဒီနေ့မှာသူတန်ရှင်တော်ဝိညာဉ်တော်ဘာလုပ်ခဲ့တယ်လဲဆိုလာမယ့်ဘက်ကျသူတန်ရှင်တော်ဝိညာဉ်တော်နဲ့ပြန်ပြီးဝါရမယ်ဆိုရဲနှုတ်ကပတ်တော်ဆက်လက်ဦးမှာဟောဖြစ်တဲ့အကြောင်းလာမယ့်ပတ်မှာလည်းပြန်လည်ဆုံပြီးနိုင်ဖို့အားလုံးကိုဘုရားရှိခိုးကောင်းချီးချပေးပါစေ